ဒီနေ့သတင်းတွေထင်မှာတော့မုံတော့ပယောင်မြေကြီးကျေးရွာရင်တန်ရှိနေတဲ့ရဟင်္ဂါနဲ့အိမ်များကိုနေကြဆောင်ရင်းများကမိရှုခဲ့တဲ့သတင်း။ဒီသားစုဝင်ကားကိုခေါ်ဆောင်သွားတာဟာရဟင်္ဂါဒုက္ခသည်ပြန်လည်လက်ခံရမဟုတ်ဘူးလို့ပြောဆိုခဲ့တဲ့သတင်း။ စားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမတီတာထွန်းပါအာကန်ဒေတာမောင်တော်မြင့်နေတောင်ပိုင်းပယောင်မြင့်ကြီးကျေးရွာရင်ချက်ရှိနေတဲ့ရဟင်္ဂါနေအိမ်များကိုဧပြီလ12ရက်နေ့မှစကြီးနေကြဆောင်ရေးများကမိရှုဖြစ်စေနေကြောင်းသိရပါတယ်2019ခုနှစ်အောက်တိုဘာလ20ရက်နေ့နောက်ပိုင်းတွင်မြန်မာစစ်တပ်နဲ့နေကြဆောင်ရေးတပ်ဖွဲ့ဝင်တို့က ရဟင်္ဂါများရဲ့နေအိမ်များကိုမိရှုဖျက်ဆီးခြင်းအသက်အရွယ်မရွေးမိရှုလေလီပြစ်ခတ်တပ်ဖြတ်ခြင်းအမျိုးသမီးများကိုမတိန်ကျင်ခြင်းနဲ့ပြည်စီများလူရဲ့ချင်းတို့ကြောင့်ခနသိန်းနီးပါးဘင်္ဂလားဒေ့ရှ်နိုင်ငံသို့အထွေပြေးခေါ်လုံနေရပါတယ်။ညရဲ့ချိန်၌မောင်းတော်မြင့်နေတောင်ပိုင်းပယောင်ဝင်ကြီးကျေးရွာရင်စစ်သားများနဲ့နေကြဆောင်ရေးများကရဟင်္ဂါနေအနည်းငယ်သာမိရှုခဲ့ပေမဲ့ရဟင်္ဂါရွာသား
ဒီနေ့ဘောဟောတေကိုမောင်ရွာတေကန်ဂျီမောရဝတီစာရဏတလာရွာများမှာဗုဒ္ဓဘာသာဝင်များကအဟံတာမရှိယူဆောင်သွားခဲ့ကြပါတယ်။ Mishu Makaya be Cheshini de Rehinga Nyaya ne Miago, Ibrila Sinianima Sabji, Nejazam Yimyaga, Mishu Nire, look, did that can do yet every news do the day people cheya, diabari? Payam Biji Jaya and now pet Changwane, a sheep pet you are away wari, Nejazam Yita quick is a can sheepji, Jiwari Rehinga and Chilea Jo, Shijang Le, diabari. Nema Bingladesh Nejam Yzirulima Colony de Rehinga Dokademia Tema. လူငါးဟူပါဝင်တဲ့မိသားစုတစုကိုမြန်မာအစိုးရကတုံပြိုလက်ဝဲသို့ပြန်ခေါ်ယူသွားခဲ့ကြောင်းသိရပါတယ်။မြန်မာအစိုးရကရဟင်္ဂါငါးဟူကိုဧပြီလ14ရက်နေ့ကတုံပြိုလက်ဝဲပြန်လည်လက်ခံရေးစခန်းသို့ခေါ်ဆောင်သွားပြီးပထမဆုံးမိသားစုအနေနဲ့ရဟင်္ဂါဒုက္ခသည်တွေကိုပြန်လည်လက်ခံနေတယ်လို့မြန်မာအစိုးရဘက်မှမဟုတ်မမှန်သတင်းတွေထုတ်ပြန်ထားပါတယ်။အဆိုပါမိသားစုဝင်ငါးဟူကိုတုံပြိုလက်ဝဲစခန်
अख्तर आलम हा टोंजुल या अयागा उछुये मु फिचे जाउ ने म्यामा आनाबाई रुये तदिन बे फिचे जाउ ले तिता खन म्या गा सो बारे अरि 9 याव हा बिंगलादेश पाइना अथे बेरोंगा मा यक्षे खे तु रे मो हौ गु लो बिंगलादेश पिथे ये वन जी असदु जमान गा ब्यो सो बारे अरि लु 9 याव हा म्यामा फक गा ने निजा फिचे जो जी बिंगलादेश थे क्वे याव खे छे मि छि जाउ ने म्यामा असो या गा यखु लो पोंसन ना मिता सु वे 9 उ गो खो सोंग तोआ रा हा रहिगा दुख दे रे गो ပြန်လေလက်ခံရေးမမြောက်ဘူးလို့ဒုက္ခသည်ကိုရည်ရည်နဲ့လွေပြောင်းရေးဆိုင်ရာဘင်္ဂလားဒေ့ရှ်ကော်မရှင်နာအမင်းကြီးမိုဟာမက်အဗ်ဒူလ်ကလမ်ကလည်းပြောဆိုခဲ့ပါတယ်မြန်မာအစိုးရကမြန်မာစစ်တပ်ရဲ့လူမျိုးတို့တပ်ဖြတ်မှုကြောင့်ဘင်္ဂလားဒေ့ရှ်မှာခလုံနေတဲ့ရိဟင်္ဂါဒုက္ခသည်ရှစ်သိန်းနီးပါးရဲ့တောဆူချက်တွေကိုလက်မခံပေးဇီရိုလိမ့်မှရိဟင်္ဂါ9ဦးကိုပြန်ခေါ်ဆောင်သွားတာဟာနိုင်ငံတကာအားဇက်ပြတ်နေတာဖြစ်ကြောင်းကြားရှိနေတဲ့ရိဟင်္ဂါဒုက္ခသည်တွေကဝေဖန်ပြောဆိုနေကြပါတယ်ရှင်ကျေးဇူးအပ်ပေးခဲ့ကြတဲ့အာဗီရှန်ပရိသတ်များအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကျမတို့အာဗီရှန်ရဲ့ရုပ်မြင်သံကြားစီစဉ်ပြီးကို Facebook, Twitter နဲ့ YouTube စာမျက်နှာတွေကနေတရားရည်ကျေးဇူးနာဆင်ပြေဖြစ်ကြောင်းလေးအသိပေးပါတယ်ရှင်။